ဘိက္ခုနီသာသနာနဲ့ဂျန်ဒါလွတ်မြောက်မှုကျွန်တော်ဒီနေ့တော့အဲ့ကိစ္စအကြောင်းပြောပြပေးခြင်းနဲ့ပေါ့နော်အခုလက်ရှိမြန်မာမှာဒီဂျန်ဒါလစ်ဘရေးရှင်းတို့ဖီမနီဇင်တို့ပါတို့များတို့အများကြီးပြောကြဆိုကြရတယ်ပေါ့ဒီ NUCC အတိုင်းဝိုင်းရလူတွေလည်းပြောတယ် NUG အတိုင်းဝိုင်းရလူတွေလည်းပြောတယ်ဒီ CSO တွေ NGO တွေဒါလည်းပြောတယ်ဘာမှအလူမျိုးနိုင်ငံရေးနဲ့ဘယ်မှမဟုတ်တဲ့အမှန်လူတွေလည်းပြောကြတယ်ဆိုကြတယ်ဒါပေမဲ့ဒီလူတွေပြောကြတဲ့အရာအားလုံးကဒီအနောက်တိုင်းဒီ agency တွေဖြစ်တဲ့ဒီ NGO တွေကတင်နန်းပေးသလောက်ပဲဖြစ်နေတယ်ပြဿနာကပြောမဆိုမြန်မာယဉ်ကျေးမှုနဲ့မဆိုင်ဘူးဖြစ်နေရပေါ့အဲ့လိုပြောလို့မြန်မာယဉ်ကျေးမှုကဒီကိစ္စတွေကိုလက်မခံဘူးလားဆိုတော့မျိုးပြောချင်တာလို့ယူဆလိုက်ရင်အများမားပြီလို့ပဲကျွန်တော်တို့ပြောအောင်ပါပဲကျွန်တော်ပြောချင်တာကအခုလက်ရှိမြန်မာမှာကြည်ပြောနေတဲ့ဒီဂျန်ဒါလွတ်မြောက်မှုဆိုတဲ့ကိစ္စတွေကိုကျွန်တော်တို့လေ့လာကြည့်လို့ရှိရင်ဒီစီးပွားရေးနယ်ပယ်မှာဆိုလို့ရှိရင်လည်းဒါအမျိုးသမီးစီးပွားရေးပညာရှင်ရှိလာတယ်ပေါ့ဒါဒီလိုရှိလာလို့ရှိရင်ပဲဒါအမျိုးသမီးဒုကြီးကလွတ်မြောက်သွားပြီလားပေါ့တကယ်လည်းမဆိုင်ဘူးလေနော်ဒီကိစ္စကဒါစီးပွားရေးလုပ်ငန်းရှင်တယောက်ရှိလာရုံနဲ့အောင်မြင်တဲ့အမျိုးသမီးစီးပွားရေးလုပ်ငန်းရှင်တွေရှိလာရုံနဲ့ဒီအမျိုးသမီးဒုကြီးကလွတ်မြောက်သွားတာလည်းမဟုတ်လူတိုင်းမျိုးသမီးတိုင်းစီးပွားရေးလုပ်ငန်းရှင်ဖြစ်လာနိုင်တာမဟုတ်တာသူတို့ကိုယ်တိုင်ကဒါရေပေါ်စီလွမ်းကားလာလို့စီးပွားရှိတဲ့ပတ်စံချမ်းသာတဲ့အတိုင်းဝိုင်းကလာလို့ဒီနေရာရောက်ကြတာပဲတော့တစ်ဖက်ကိုပြန်ကြည့်တော့လဲဒီမြန်မာနိုင်ငံကနေပြီးတော့တင်းညာနဲ့ချီပြီးကုန်နဲ့တက္ကသိုလ်တွေမှာထိုင်းတို့အမေရိကန်တို့မလေးရှားတို့အင်ဩစတြေးလျတို့အဆုံးပိုလန်တို့ဂျာမနီတို့ဒီလိုနိုင်ငံတွေထိသွားပြီးတော့ဒီ gender studies တို့ humanity studies တို့ဒါမျိုးဘာသာရပ်တွေကိုသင်ပြီးတော့အချိန်တန်လို့ရှိရင်မြန်မာနိုင်ငံမှာ NGO တွေမှာတာမန်အောက်ခြေလူရန်းသားတွေမရနိုင်နဲ့အောက်ခြေလူရန်းသားတွေ10နှစ်လောက်လုံးမှရနိုင်မယ်လားကို10နှစ်လောက်အတွင်းရအောင်ရှာနိုင်တဲ့ယာတုနဲ့ဝင်လုပ်မယ်တကယ်လည်းလက်တွေ့ဘာပြောလဲဆိုတော့လည်းမဟုတ်ဘူးတစ်ဖက်မှာသင်ခဲ့တဲ့တစ်ဖက်မှာဖြစ်ခဲ့တဲ့ movement တွေအကြောင်းတွေဒါတွေပဲပြောကြတယ်ပေါ့ဒါပေမဲ့မြန်မာနိုင်ငံရဲ့ယဉ်ကျေးမှုမှာဒီအမျိုးသမီးလွတ်မြောက်မှုဆိုကိစ္စမျိုးနဲ့ပတ်သက်လို့ရှိရင်ဒီမြန်မာယဉ်ကျေးမှုနဲ့လုံးဝနီးစပ်ပြီးတော့ခွဲလို့မရနိုင်တဲ့လှုပ်ရှားမှုတွေရှိခဲ့တယ်ရှိလည်းရှိနေသေးပါပဲအဲ့တော့ဘိက္ခုနီသာသနာပဲမြန်မာနိုင်ငံလို့ကျွန်တော်တို့ကပြောလို့ရှိရင်အကုန်လုံးကရှေးကုန်းဘုရားကြီးကိုတမ်းမြင်ကြတယ်ဘုန်းကြီးတွေကိုတမ်းမြင်ကြတယ်ဒါအပေါ်ရံပဲနည်းနည်းလေးထပ်ပြီးတော့ဝင်လို့ရှိရင်လည်းဒီသဘောပါပဲဒါကြီးကိုမြန်မာဆန်တယ်လို့ဗမာဆန်တယ်လို့ပြောရအောင်လဲရခိုင်နဲ့ဒါဗုဒ္ဓဘာသာပဲဒီ indigenous ပုံစံအရာဗုဒ္ဓဘာသာပဲရှမ်းပူတော်ဆိုသေးတယ်ထိုင်းနဲ့နီးစပ်တယ်ဟုတ်ရှမ်းဗုဒ္ဓဘာသာတကယ်လည်းပြင်တီဘက်နေတော့ပုံနိစက်သေးတယ်မြန်မာထက်ထေရဝါဒထက်မော်လို့ပါတို့တူတူပဲဒီသဘောပဲဒီထဲမှာကချင်နဲ့ချင်းလောက်ပဲဒီအနောက်တိုင်း NGO တွေဒီခရီးယန်ကိုလိုနီတွေသူတို့ရဲ့ဒီကိုလိုနီပြုမှုပေါ့နော်ဒီ white savior complex ပေါ့အဲ့ကိစ္စကြောင့်သာဒီ Christian ဖြစ်နေပြောင်းလဲသွားကြတာတွေကကချင်တို့ချင်းတို့မှာညားတယ်ပေါ့ဒါလောက်ပဲရှိတယ်ကျန်တာတော်များဒီဒေတာအဝင်ကျင်က indigenously ဒါဒီ hindustan ဒေတာဖြစ်တဲ့အတွက်တရုတ်နဲ့ hindustan ကြားမှာရှိတဲ့အတွက်ကြောင့်ဒီအိန္ဒိယနဲ့တရုတ်အနယ်ဝင်တဲ့ philosophy ပေါ့နော်ဒီဘက်ခေတ်အခေါ်တော့ဒါဒီဘယ်လိုပြောရမလဲ oriental study ရှုထောင့်အနေပြောရင်တော့ဒါ dharmic religion ပေါ့နော်ပြင်ဒါမှလည်းဒါ dharmic ဒီ oriental philosophies ပေါ့ဒီဘောတွေနဲ့နှိစက်တဲ့ဘာသာရေးအနယ်ဝင်တွေပဲများတာပဲပြန်ရိုးရာရရှိမယ်သူတို့နှက်ကိုကွယ်တာတို့ဘာတို့ညာတို့ဒါမျိုးတွေရှိမယ်ပေါ့အဲ့တော့ဒီဟာကိုမှိန်းချပြီးတော့နောက်ပိုင်းတော့ဒါဗုဒ္ဓဘာသာကိုယ်တိုင်ကဒီနေဒီတဲမှာကိုလိုနီပြုတယ်ဆိုတာမျိုးပြောတာရတော့ရှိတယ်ဒါလည်းအတိုင်းအတာတစ်ခုကြီးတော့မှန်ကောင်းမှန်မှလိမ့်မယ်အဲ့ဒီဒေတာထဲမှာရှိလို့နေရာတိုင်းကဒီဘာသာဝင်ဖြစ်မယ်လို့မပြောလို့မရတာအဲ့မှာရူရာဖြစ်ပြောရင်တော့ဒါမြန်မာယဉ်ကျေးမှုလို့ပြောရင်တော့ဒါမြန်မာဆိုတဲ့တဲမှာဗမာတို့ဘာတို့ထည့်တွက်လို့ရအောင်မယ်ခုလက်ရှိရှိနေတဲ့မြန်မာနိုင်ငံရပြောရင်တော့ဒါရခိုင်ပါမယ်မူတဘသားထဲမှာတော့ပမာယဉ်ကျေးမှုဆိုတော့ရခိုင်ယဉ်ကျေးမှုလို့လည်းထည့်ပြောလို့ရရင်ရအောင်ပါပေါ့ရှမ်း
ရှိမယ်အဲ့တော့ပြောမှဆိုလို့ရှိရင်တော့ဒီမြန်မာနိုင်ငံထဲမှာရှိနေတဲ့အခုမြန်မာနိုင်ငံလို့လူတွေခေါ်နေတဲ့ပြည်ထောင်စုအတူရောင်ကြီးထဲမှာရှိနေတဲ့လူမျိုးစုနှစ်ခုသုံးခုအ ਨੇ ဆုံးကိုအ ਨੇ ဆုံးရဲ့အချင်းချင်းမှုနဲ့နီးစပ်တဲ့ကိုစားပြုနိုင်တဲ့လှုပ်ရှားမှုလို့ပြောရတာဒါဘေခုနီသာသနာလို့ရှားမှုလို့ပြောရမှာပဲအဲတကဘာလုံးကိုကြည့်လိုက်လို့ရှိရင်ဒါဘေခုနီသာသနာပြန်ရှိနေပြီလေအမေရိကန်မှာလည်းရှိတယ်ဩစတြေးလျမှာလည်းရှိတယ်နောက်ဆုံးသီးလင်္ကာလို့ထရဝါဒနိုင်ငံမှာလည်းရှိတယ်ထိုင်းမှာလည်းစတဲ့ပေါ်ပေါက်လာပြီတရားဝင်ပြုမှုဟိုအတိမတ်ပြုမှုတော့မရှိသေးပေမဲ့ဖိနှိပ်ချက်ချမှုမရှိသေးဘူးအမေရိကန်နိုင်ငံမှာဒီလိုလှုပ်ရှားမှုတွေရှိခဲ့ဘူးလေဘယ်အနောက်တိုင်း NGO ကမှပတ်စံတွေပုံပေးပြီးတော့ဟိုဘွယ်ကြီးတွေပေးပြီးတော့ပတ်စံတွေယူပြီးတော့ဘွယ်ကြီးတွေယူပြီးတော့လာလုတ်ပေးရတာမဟုတ်1940 1950 1960ဝင်းကျင်ဒေသဝင်းကျင်ကာလမှာရှင်အာတိဆဝန်တာဗေခုနီသာသနာဗေဒကျမ်းဆိုတာမျိုးကျမ်းတွေရှိတယ်ဗေခုနီသာသနာနဲ့ပတ်သက်လို့သူ့ရဲ့အမြင်ကိုသူထုတ်ဖော်ပြသတယ်ပေါ့ဒါကိုစန့်ကျင်တဲ့ထေရဝါဒဘုန်းကြီးတွေရဲ့ကျမ်းတွေလည်းအတီတီထွက်ခဲ့ကြတယ်ဒီနောက်ပိုင်းမှာတော့2000ခုနှစ်ဝင်းကျင်ကာလမှာမြန်မာအမျိုးသမီးတချို့ဗေခုနီပြုဖို့စူးစမ်းခဲ့ကြတယ်အဲ့တော့ဒီဗေခုနီသာသနာကိစ္စကိုဘာလို့ပြောလဲဒါအရေးကြီးလို့လားပေါ့အရေးကြီးလို့လားလို့ပြောရင်ကျွန်တော်တို့ကဘယ်လိုပြန်ပြောလို့ရမလဲဆိုတော့ဒီအမေရိကန်မှာဒီအာဖရိကန်အမေရိကန်လူမဲတကြွလှူရှာသူစာရေးဆရာ James Baldwin ဆိုတာရှိဘူးလေဒီ James Baldwin ကို channel လေးတစ်ယောက်ကဗာမေးလဲဆိုတော့အဲ့ကာလဒီမြန်မာမှာလူတော်များတည်ပါလိမ့်မယ်အနည်းအထူးဖြစ်ရင်ဒီနိုင်ငံရေးရဝန်ဒီတူတက်ပြောင်းလဲမှုဆိုတဲ့ရဝန်ဒီ NGO activist CSO activist ဒီဟေဘော်ဒီရဝန်မှာရှိတဲ့လူတော်များဆိုပို့ချဖို့ပါလိမ့်မယ် Black Panther ဆိုတာစစ်တပ်ပါတီပေါ့အဲ့တော့ James Baldwin ကိုဒီစစ်တပ်ပါတီနဲ့ပတ်သက်ပြီးတော့ interview မေးတယ်ပေါ့မေးတဲ့အခါကျတော့ James Baldwin ကဘာပြောလဲဆိုတော့ဒီ Black Panther စီကဘလောက်ပဲမော်စီတုံးနေဖန်နွန်စီချစ်ဝေဘာရာတွေရဲ့လူတွေရဲ့ဂုံတွေဖုံးတော်ပွဲတွေကိုပြောပြီးတော့ socialist ဝါဒပါဒီလူတွေရဲ့ socialist ဝါဒပြောတဲ့အတိုင်းဖြစ်ရပါမယ်လို့ဘလောက်ပဲပြောပြောတဲ့သူကတော့ဒီဒေတာဒီဌာနေမှာရှိတဲ့လူတွေရဲ့လိုအပ်ချက်ကိုကုစားပြုတဲ့လှုပ်ရှားမှုဟာ socialist ဝါဒလို့သူကမြင်နေတဲ့ငါတော့အဲ့ဒါကို Yankee Doodle Typesocialism လို့ငါခေါ်မှာညီမ Yankee Doodle ဆိုတာဒါတကယ်ပြောရင်အမေရိကန်ရဲ့ indigenous culture ကိုပြန်ပြောချင်တာပဲပြောချင်တာလို့ပြောချင်တာတော့ရှင်းတယ်ပေါ့နော်မင်းတို့ကမင်းတို့ fan တို့နေဒီ bossy တို့နေချီကွေဘာသာတွေဆောက်ကြီးဆောက်ကြီးဘယ်လောက်ပဲပြောပြောဒီဒေသမှာရှိတဲ့ဒီလူတွေရဲ့ဒီ culture ဒီလူတွေရဲ့ needs ဒီလူတွေရဲ့ demand ဒါနဲ့မဆိုင်တဲ့ကိစ္စတွေလာပြောနေရင်စောက်ပူတွေပေါ့ပြောပွင့်လင်းပြောရအောင်အဲ့တော့ဒီသဘောပါပဲသူပြောချင်တာကတော့ဒီပေခုနေလာတာကိစ္စအရေးကြီးလားဆိုတော့ဒီတဘောပဲပြောပါမှာပဲခင်ဗျားတို့ကခင်ဗျားတို့ဘလောက်ပဲဆောက်ကြီးဆောက်ကြီးတွေပြောနေနေ gender liberation လို့ဘာလို့ညာလို့ပြောနေနေပေခုနေလာတာဆိုတဲ့ကိစ္စကိုမပြောဝင်နဲ့မြန်မာနိုင်ငံရဲ့တာမန်လူမှုကြားမှာချိတ်ဆက်လို့ရမယ်ကွင်းဆက်တစ်ခုကိုမဖန်တီးနိုင်သေး၍လူမှုနဲ့ခင်ဗျားတို့ကြားမှာ alienated ဖြစ်နေအောင်ပါပဲတကူရဲအမဒီရေပေါ်စီဇန်နဲ့ CSO NGO activist တွေကလူရန်စားတည်မမှန်တဲ့အတွက်ကြောင့်အမှန်လူလူနဲ့ alien နေတဲ့ဖြစ်နေပြီးသားအဲ့ဒါဟိုမှာဒီလူတွေကိုမချိတ်ဆက်နိုင်ပဲနဲ့နောက်တိုင်းကပြောသမျှဟိုပဲနှုတ်သက်ခံဆိုပြီးတော့ကျတူပြီးစာအန်သူတို့အန်နေပဲဆိုရင်လက်တွေ့မဆန်ဘူးပေါ့စိတ်ကူးရင်တမဆန်လို့နေပေါ့အဲ့ဒီကြောင့်ဒီပဲခုနိသန္တာအရေးကကျွန်တော်တို့မြန်မာနိုင်ငံအတွက်အရေးကြီးတယ်လို့ပြောရတာပဲမြန်မာနိုင်ငံမှာ2010ဝင်းကျင်လောက်မှာ2010တောင်မဟုတ်2005 2010ဝင်းကျင်လောက်ဖြစ်လိမ့်မယ်အဲဝင်းကျင်လောက်မှာဒီမျိုးသမီးတူဦးကဒီဖုန်ကြီးတွေလိုမျိုးပေါ့နော်တင်ကန်းယုံနေပေါ့ဖုန်ကြီးတွေဝတ်တဲ့တင်ကန်းအယောင်နဲ့နှိစက်တဲ့တင်ကန်းဝတ်တယ်ပေါ့အဲဒီအတွက်ကြောင့်သူကထောင်ကြခံခဲ့ရတယ်ဒီတန်ခမ်းမဟာနိုင်ကသူ့ကိုခေါ်တယ်မျိုးသမီးတယောက်ဟာယဟန်ဝတ်လို့မရဘူးပေါ့ယဟန်ဆိုတော့ဗန်တကန်ပြောကျွန်တော်တော့ဘိတ်ခုနီပေါ့ဘိတ်ခုနီဝတ်လို့မရဘူးပေါ့
တီလာရှင်ပြန်ဝေးရမှာပေါ့အဲ့လိုမဝေးနိုင်ဘူးလို့ရှင်ထောင်ချတယ်ဆိုပြီးတော့အင်းစိန်ထောင်မှာချတယ်ဒီနေရာမှာဝနေစရာစာအုပ်တွေမှာရေးထားတာကိုဖတ်ကြည့်လို့ရှင်တာမဲအရက်တရားယုံအခုညီအောင်တိတ်မတုံးမဲနဲ့တန်ခါနာရဲ့ကရဲ့အမိန်တော့ခုရင်းနဲ့တီရဝင်းကြီးတို့သဘောမျိုးနဲ့ထောင်ချတာမျိုးရေးထားတယ်ဆိုတာစေဘယ်ခေါက်ကိုကြော်နေကြော်လွန်ပြီးတော့တန်ခါနာရဲ့ကကျင်သုံးသွားတယ်လို့တော့ယူဆလို့ရတယ်ပေါ့တဲ့ပို့တဲ့နေရာကလည်းအင်းစိန်ထောင်တချို့သောကောလာဟာလာဒီမှာဆိုလို့ရှိရင်ဒါဒီအမျိုးသားရဲ့ဟန်းနေရှိမှာတင်ငဲကိုဆွဲချွတ်တာမျိုးတွေပါတယ်ပြောတယ်ပေါ့ဒါကတော့မှန်မှန်ဘူးမှမသိနိုင်ဘူးကာယကရှင်တွေပဲတည်လိုက်ပဲဒီကိစ္စကြီးတော့ကျွန်တော်တကူတကအီးမှန်ပါတယ်မမှန်ပါဘူးပြောနေလို့လည်းမထူဘူးဒါပေမဲ့တိချို့တော့ကောလာဟာလာတွေမှာကြာပူတယ်အဲ့တော့ဒါသာအမှန်ဆိုရင်လည်းဒါ sexual assault ပဲ sexual harassment လည်းမြောက်တယ်ပုံဆိုးတာဒီလိုမျိုးလှုပ်ဖို့အတွက်ကို state sponsor ဖြစ်တဲ့တန်ခါမဟာနာရဲ့ကကလက်ခံထားတဲ့အတွက်ကြောင့်ဒါ state oppression လည်းဖြစ်တယ်တကယ်တော့ဒါကျွန်တော်နဲ့ရင်းနှီးပြီးကျွန်တော်တိတ်လေးစားရတယ်ဆိုတော့ဒီအီရန်ဘက်မှာရှိတဲ့ဒီလက်ဝဲတွေ feminist အကြော်မော်တွေပြောနေကြစကားတခုကိုကျွန်တော်တို့ပြန်သုံးရမှာပဲဒါမြန်မာနိုင်ငံမှာရှိနေတဲ့ gender apartheid ပဲမတားကြီးကိုမမြင်ကြပဲနဲ့ gender liberation on နေတာကြီးကတော်တော်လေးကိုဟာသဆန်တယ်ပေါ့ရှိနေတဲ့ gender apartheid တခုလုံးကိုမမြင်ပဲနဲ့ gender liberation ဆိုပြီးတော့စာထဲမှာပါတာကြီး on နေတာအစိတ်ကူးရဆန်လုံးတယ်လို့ကိုကိုရိုင်းရဲ့ရေပေါ်စီဆံမှုကိုလည်းပြနေတာပဲဒီအခုကျွန်တော်ပြောသွားတဲ့ကိစ္စပေါ့နော်ဒီသင်ငန်းယုံနေပိတ်ခွနီဖြစ်ဖို့ကြိုးစားတယ်အဲ့အတွက်ကြောင့်ထောင်ကြတယ်ဒါမက်သစ်ဆဝါဒီဆိုတော့ပိတ်ခွနီတပားရဲ့အကြောင်းပေါ့နော်အဲ့တော့အဲ့ဒီဘယ်လိုဒီပိတ်ခွနီဒါနာမြန်မာနိုင်ငံမှာဒါအဆက်ပြတ်သွားပြီပေါ့ထရဝရမှာအဆက်ပြတ်သွားပြီမင်းတို့ဒီလောက်တော့မတည်ဘူးလားလို့ပြောမဲ့ဒီထရဝရအဆုံရောက်တချို့လည်းရှိကောင်းရှိလိမ့်မယ်ဒါကလည်းသူတို့တည်ထားတဲ့အခြေခံဘုဒ္ဓတော်နဲ့ပြောတာလည်းမမှားဘူးလို့ပြောလို့ရတယ်။ဒါပေမဲ့သတင်းကြကြလေ့လာစုံသုံးသက်ဖို့လည်းကျွန်တော်တို့လိုအပ်တယ်။ဒါပေမဲ့အဲ့ဒါတွေကိုမပြောခင်မက်သစ်ဆဝါဒီကဒီလိုအခြေခံလောက်တော့မသိနိုင်တဲ့အနေအထားမဟုတ်ဘူး။သူကသက်ဆိုင်ရာတမန်စရိယနီးတူလောက်ရှိတဲ့ဘုံကြီးစာပေတကြွမှုရှိတယ်MAPHD စီတီလင်္ကာမှာအမြောက်ခဲ့တဲ့လူဖြစ်တယ်။တီလင်္ကာမှာပဲထေရဝါဒမုံနဲ့ဘိက္ခုနီပြုခဲ့သူဖြစ်တယ်။ပြောရမယ်ဆိုရင်ဒီဘက်ခေဒီထေရဝါဒအစွန်ရောက်ဒီပြောနေတဲ့လူမျိုးဒီအခြေခံသဘောတော့တောင်မတည်ပဲနဲ့တင်ငန်းကြီးကောက်ယုံပြီးတော့ကိုဘိက္ခုနီလို့ပြောနေတာမဟုတ်ဘူး။ဂျူရောလုံးဝတကယ်ဂျူရောဖြစ်တဲ့နီးနဲ့ဂျူရောအော်ဒီနေရှင်းဖြစ်တဲ့နီးဂျူရောအော်ဒီနေရှင်းဆိုတာဘာလဲဆိုတော့ဘိက္ခုနီတွေကိုယ်တိုင်ကဥစည်းပြီးတိမ်ဝင်တယ်လို့ယဟန်ယောက်ျားတွေကိုယ်တိုင်ကလည်းဥစည်းပြီးတော့တိမ်ဝင်ပေးထားတာပြောရမယ်ဆိုသူရဲ့တိမ်ထက်မှုမှာအမျိုးသားယဟန်လည်းရှိတယ်လို့အမျိုးသမီးယဟန်လည်းရှိတယ်အဲ့ဒါကိုဂျူရောအော်ဒီနေရှင်းလို့ခေါ်တယ်ဂျူရောအော်ဒီနေရှင်းနဲ့သီးလင်္ကာမှာထေရဝါဒမူအတိုင်းဘိက္ခုနီပြုခဲ့တာ။တာမန်တွေးကြရာတင်ငန်းတစ်ခုကိုဝတ်ယုံပြီးတော့ဘိက္ခုနီပါလို့ဩခဲ့တာမဟုတ်ဘူး။အဲဒီဟာရဲ့အသေးစိတ်ကိုကျွန်တော်တို့သိရဖို့အတွက်ဒီအရှင်အာဒိသဝန္တရေးသားတဲ့ဘိက္ခုနီတာသနောပတိတကျမ်းဆိုတဲ့စာအုပ်ရှိတယ်။ပြီးရင်ဘိက္ခုနီရေးတော်ပုံဆိုတဲ့စာအုပ်ရှိတယ်။ဒီနှစ်အုပ်မှာဆိုလို့ရှိရင်ဒီ1980ကျော်ဝန်းကျင်ဒီ research thesis တွေဒီဘက်ခေလိုမျိုးဒီ paint activist ပေါ့နော်လာကဇာတကြွလှူရှားသူတွေမရှိမဟုတ်တဲ့ဘုံကြီးတစ်ပါးကဘာ PhD မှလည်းမရသလိုဘယ်နိုင်ငံခြားသက္ကသိုလ်မှလည်း gender studies ဆို humanity studies ဆိုမတက်ထားတဲ့ယဟန်တစ်ပါးကရေးသားခဲ့တယ်အဲ့ chain နေထဲမှာဘာအကြောင်းတွေကိုသူပြောထားဘူးလဲဆိုတော့ဒီမြန်မာနိုင်ငံကစာလို့ဒီထေရဝါဒနိုင်ငံတော်တော်များများရဲ့သွားတဲ့နီလန်းဟာအ
ธรรมกุฏาโลขอเด้วินีกายบ่เนาะวินีกายก็นี่สิ้นตัดเด้ดิวินีกายหาตะยုတ်ไต้หวันตีลิงกามาเลเซียစားတဲ့ဒေသတွေမှာရှိတဲ့မဟာယာနဂိုင်းတွေကအစကျင့်သုံးရတဲ့ထေရဝါဒဝိညာဉ်ဂိုင်းဖြစ်တယ်။ဒီနေရာမှာကျွန်တော်တို့အကလုံးကိုမရောသွားဖို့လိုတယ်။ထေရဝါဒဝိညာဉ်ဂိုင်းပြီးရင်မဟာယာနဂိုင်းမတူဘူး။ထေရဝါဒနဲ့မဟာယာနရဲ့ကွာခြားချက်ဟာအဘိဓမ္မာမှာကွာခြားချက်ဖြစ်တယ်။ထေရဝါဒရဲ့အဘိဓမ္မာကိုပြန်လည်ပြီးတော့ဏိကာဖွဲ့တဲ့အထကထာဖွဲ့တဲ့အုပ်စုတော်များကဘုဒ္ဓဘောဂရဲ့ဝိသုဒ္ဓိမဂ္ဂကျမ်းကိုဂိုင်ဆွဲကြတယ်။မဟာယာနအုပ်စုမှာတော့အရှင်သာဂသုနာရဲ့မေစီမိကသဘောတရားနဲ့အရှင်ဝတ္တုပန္တုရောရဲ့ယောဂစာရသဒ္ဒနာဒီနှစ်ခုကိုသွားတဲ့ပြီးမှဂိုင်နှစ်ဂိုင်ပြန်ကွဲတယ်။အဲ့တော့တရားဝါဒနဲ့မဟာယာနကွဲပြားခြင်းဟာဝိနည်းရကွဲပြားခြင်းလည်းမဟုတ်သလိုတုတ်တန်ရကွဲပြားခြင်းလည်းမဟုတ်။တို့ရဲ့ကွဲပြားခြင်းဟာအဘိဓမ္မာသဘောမှာကွဲပြားနေခြင်းတာဖြစ်တယ်။အဲ့ဒီကြောင့်သူနှစ်ခုလုံးဟာထေရဝါဒပဲဆိုဆိုမဟာယာနပဲဆိုဆိုဒီနေ့လက်ရှိမှာအသက်ရှင်ကြံပြီးပြန်ခဲ့တဲ့ဒီမဟာယာနဂိုင်းဟောထေရဝါဒဂိုင်းဟောဟာတူညီတဲ့ထေရဝါဒဝိနည်းဂိုင်းကနေဆင်းသက်တယ်ဒီအချက်အလက်ကိုအရှင်အာဒိသဝန္တပြောခဲ့ဘူးတယ်ဒါပေမဲ့အဲ့နောက်ပိုင်းတော့ဒီသဘောတရားတွေကိုနားမလည်နိုင်တဲ့ထေရဝါဒဘုန်းကြီးတွေကတော့နောက်ဆုံးသာဂဲနဲ့ပေါက်တယ်။ဒီတရားဟောတဲ့ဒေတာတိုင်းမှာဂဲနဲ့ပေါက်တယ်။ကန်ဆောင်နေမြန်မာနိုင်ငံသာသနာ့သမိုင်းမှာဒီဘုန်းကြီးတို့တစ်ခုလုံးကတပိတ်ဝိုင်းမှောက်တယ်ဆိုတဲ့ဟာမျိုးကအရှင်အာထိတ်ဆဝန်တာပဲရှိပူးလိမ့်မယ်။မြန်မာနိုင်ငံတစ်ခုလည်းကဟိုဗုဒ္ဓဘာသာရဲ့သမိုင်းကြောင်းအနေနဲ့ယူဆလို့ရှိရင်သမိုင်းမှာဒေဝရက်ပြီးရင်အရှင်အာထိတ်ဆဝန်တာနဲ့ရှင်ဥပထာပဲ။အလောက်ထိလုတ်ခဲ့တဲ့အနောက်မှာရှင်ဒေသဝန်သားလူထွက်ခဲ့ရတယ်။လူဝင်းနဲ့ပဲစာတင်စာချလုတ်ခဲ့ရတယ်။အဲ့တော့ပြောမယ်ဆိုလို့ရှိရင်တပိတ်မှောက်ကျမ်းနေပေါ့ဗျာ။ဒါပုံဝင်လင်းပြောရင်တော့ cancel culture ကိုမှဒါဒီ conservative တွေကသုံးတဲ့ cancel culture ပေါ့။ progressive ကတော့ခံခဲ့ရတယ်ပေါ့။ဒါမြန်မာနိုင်ငံရဲ့တမိုင်းထဲမှာရှိနေခဲ့တယ်။ဒီအဒိသဝန္တာသူ့ရဲ့ကျမ်းထဲမှာဒီ single ordination နဲ့ dual ordination နဲ့အကြောင်းကိုလည်းတိတိကျကျလေးသူရှင်းပြသွားဘူးလေ။ဒီဘိက္ခုနီဖျားခင်မှာဖြစ်တဲ့အခါတိမ်ဟိုဘလို့ဝင်ရတယ်ဆိုတဲ့အချက်လက်အသေးစိတ်ကိုသူဝင်းကြီးကျမ်းနေရနေပြီးတော့အသေးစိတ်သူရှာဖွေပြီးတော့ထုတ်ပေးတယ်ပြပေးတယ်။အဲ့တော့ဖျားနိပရိနိဗ္ဗာန်ဆံပြီးနောက်ပိုင်းပေါ့နော်ကျွန်တော်တို့တတော်များတာအာသောကကိုတိတ်အမွန်တင်ကြရတယ်ပေါ့အဲ့တော့အာသောကခိကနေပဲကျွန်တော်တို့စားလိုက်ရအောင်လေအဲ့တော့အထူးဖြင့်ဒီထေရဝါဒအစွန်ရောက်တည်ရတာအာသောကဆိုရင်တို့တို့အတွက်ဖရာတစ်ပါးနှိပါလောက်တတ်မှတ်ချင်ကြတာဟုတ်နတ်ဖရာပေါ့နော်ဖရာလို့တော့ပြောချင်နတ်ဖရာပေါ့တို့တို့တကြားပေါ့ဗျာနတ်ပေါ့တို့တို့မင်းပေါ့ဒီမင်းကောင်းမင်းမြတ်ပေါ့အဲ့လိုတော့ပြောတတ်မှတ်ချင်တာဟုတ်အဲ့တော့သူခိကိုကျွန်တော်တို့သွားလိုက်ရအောင်သူခိကိုသွားတော့အာသောကခိမှာအိန္ဒိယမှာဒါဗုဒ္ဓဘာသာကြီးစိုးရယ်ပေါ့လေစစ်တိုက်ပြီးတော့ပဲဖြစ်ဖြစ်ဘလို့ပဲဖြစ်ကြီးစိုးရယ်ပေါ့အဲ့လိုကနေသူကဒါဒီတခြားနိုင်ငံတွေကိုသာသနာပြုတ်ရယ်ပေါ့အဓိကတော့သာသနာပြုတ်ရယ်ဆိုတာဒါဒီသူ့နိုင်ငံတွေမှာရှိတဲ့တခြားသောတခြားသောထေရဝါဒမဟာယာနဝဇိယာနဂိုင်းတွေအကုန်လုံးကိုနှင်ထုတ်ပြီးတော့သူကဒီဝိပဇဝါဒဂိုင်းဆိုတဲ့ဂိုင်းတစ်ခုတည်းကိုပဲသတ်မှတ်ပြီးတော့ကျန်တဲ့လူတွေကိုဖိနှိပ်တဲ့အခါမှာကျန်တဲ့အယူဝါဒတွေအကုန်လုံးကဒါနိုင်ငံတွေကနေပြီးတော့ထွက်ပြေးရတဲ့အနေထားကိုရောက်သွားတယ်။ရောက်သွားတော့တခြားနိုင်ငံတွေကနေသူတို့ကိုကြိုဆိုရတယ်ပေါ့။တချို့ဂိုင်းတွေလည်းမကြိုဆိုဘူးပေါ့ဗျာ။တချို့ဂိုင်းတွေလည်းကြိုဆိုတယ်ပေါ့။အဲ့တော့သူကိုယ်တိုင်ကလည်းဒါသူ့ရဲ့ဒီဝိပဇဝါဒဂိုင်းရဲ့ယဟန်တော်တွေကိုတခြားနိုင်ငံတွေကိုသာသနာပြုအနေနဲ့ဆေလွတ်တာတွေရှိတယ်။အဲ့တော့ဘာပြန်လုပ်ရလဲဆိုတော့ဒီတီးလင်္ကာမှာရှိတဲ့
ဆရာတော်တွေကအလှမ်းအကူအညီတောင်းတယ်ပေါ့သူတို့စီတို့ဒီလိုပြေးလာတဲ့ဘုန်းကြီးတွေရှိတယ်ဒီဘုန်းကြီးတွေကစားပြီးမတိုက်ကြွန်းလို့သူတို့ယူဆတယ်ပေါ့သူတို့လက်ခံထားတဲ့ယူဆရတယ်လည်းမတူဘူးပေါ့အဲ့ဒီအတွက်ကြောင့်သူတို့ကိုနီးမှန်လမ်းမှန်နဲ့သာသနာပြန်ပြုတ်ပေးခြင်းနဲ့အဲ့လိုမျိုး request လုပ်တယ်ပေါ့လုပ်တဲ့အခါအာသောကသူ့ရဲ့ဒါမဟင်္ဒသာရဆိုတဲ့ပုဂ္ဂိုလ်ဒီလင်ကောင်လွှတ်လိုက်တယ်လွှတ်လိုက်ပြီးတော့ဒီဘိက္ခုသာသနာကိုပြန်လဲပေါ်ထွန်းစေခဲ့တယ်ပေါ့အဲ့တော့ဒီနေရာအထိဒါဝိပဿနာဝါဒဂိုင်းပဲเนาะတခြားနေဟိုတခြားမဟာယာနဂိုင်းပါညာပြုတ်กว่าပြောနေမှာဆိုတော့အာသောကရဲ့တားကိုယ်တိုင်ကတည်ထောင်တဲ့ဂိုင်းပဲအဲ့နောက်ပိုင်းမှာလဲဒါတီးလင်ကပဲအကူညီတောင်းတဲ့အတွက်ကြောင့်မလို့ဒီ245 BCE လောက်မှာဖြစ်မယ်အာမဟုတ်လားအဲ့ချက်နဲ့ဆုံးမယ်ဒီတန်ခမေတ္တာတီတိဆိုတဲ့နာမည်နဲ့ရှင်အာသောကရဲ့တမီးကိုထပ်စေလွတ်တယ်အဲ့ဒါတော့ဘိက္ခုနီသာသနာတိရိလင်္ကာကိုဘိက္ခုနီသာသနာရှင်အာသောကရဲ့တမီးကိုယ်တိုင်ကနေတည်ဆောင်လာခဲ့တယ်။သူအသွားပြန်လှုပ်ပြီးတော့လိုအပ်တဲ့တိမ်ဝင်မှုအတွက်လိုလံလုံလောက်တဲ့ပမာဏရှိတဲ့ဘိက္ခုနီတွေသူတို့ဆေလွတ်တယ်။ဟိုမှာတိမ်ဝင်ပြီးတယ်။ဂျူရတော် ordination သွားတယ်။ဟိုမှာသူတို့ဗာနဲ့သူတို့ဘိက္ခုနီတိမ်ဝင်လို့ရလောက်တဲ့အနေထားရောက်တော့မှသူတို့ပြန်လာခဲ့တယ်။အဲ့မှာဒီတိရိလင်္ကာမှာဘိက္ခုနီသာသနာရှိနေပြီ။အိန္ဒိယမှာရှိနေပြီ။တခြားသောနေရာတွေမှာလည်းရှိကောင်းရှိပါမယ်ပေါ့တခြားနေရာတွေမှာတော့ဒါမဟာယာနဂိုင်းတို့ပါလို့ဖြစ်မယ်ပေါ့ဗျာအဲဒီကနေပြီးတော့ခင်ဗျားတို့ကြာဘူးကြလိမ့်မယ်ပေါ့လားဇင်တို့ပါတို့လေးလာဝင်တည်လိမ့်မယ်ရှင်ဘောဓိဓမ္မတို့ပါတို့ဒီမဟာယာနအုပ်စုတွေကဒီတရုတ်တို့ပါတို့မှာရှိနေပြီးပေါ့ဒါပေမဲ့နောက်ပိုင်းဒီတရုတ်နိုင်ငံမှာဖြစ်တဲ့စစ်ပွဲတွေဘာတွေနဲ့ကျွန်တော်တို့ဒီသာသနာအသက်ရှင်ဖို့အတွက်ဆိုရဲဟာလေတို့ခစ်မှာလေတို့မင်းဆက်ကတို့ရှိအောင်ဒီအိန္ဒိယလိုပဲဒီဟိန္ဒူကိုအသာပေးတဲ့ကာလရောက်ရင်ဘုရားဗတာဖိနှိပ်ခံရတဲ့ပေါ့တို့မှာလည်းလိုပဲတခြားသောယူဝါဒတွေကိုအသာပေးတဲ့ဘီရင်တက်လာလို့ရှိရင်ဘုရားဗတာဖိနှိပ်ခံရတဲ့ပေါ့အဲ့လိုဖြစ်တဲ့အခါမှာအင်အားချိနေတဲ့အတွက်ကြောင့်တို့ကအကူအညီလမ်းတောင်းတယ်တိရိလင်္ကာကိုတိလင်္ကာကနေလှုပ်ပေးပြီးတော့ဘိက္ခုနီသာသနာရောဘိက္ခုသာသနာရောပြန်လဲပေါ်ထွန်းအောင်ကူညီပေးခဲ့ကြတယ်။ဒါဝိပဿနာကံရပဲနော်။ဒီထေရဝါဒနဲ့ဝင်တူတူတွေရဝါဒကိုဖြစ်လာစေခဲ့တယ်လို့အခုခေတ်ထေရဝါဒအဆုံးရောက်နေကြုံကြည်နေတဲ့ကံရပဲ။အဲ့တော့တရုတ်နိုင်ငံမှာဘိက္ခုနီသာသနာကိုအစာပြိုးပေးသွားတာကတိလင်္ကာ။တိလင်္ကာမှာအစာပြိုးပေးတာကအတောကရဲ့တမီးကိုပြစားဝါရာခိုင်းဒီနေ့ခေထီရဝါရာကိုဖြစ်လာစေတယ်လို့ပြောတယ်ခိုင်းရဲ့ဝင်းကြီးအတိုင်းလုပ်ပေးခဲ့တာဒီရုပ်ကနေမှတစင်ထိုင်ဝမ်ဒေသတွေဗီယက်နမ်ဒေသတွေကိုရီးယားဒေသတွေဒီဒေသတွေအကုန်လုံးပြန့်နှံ့သွားတယ်ပေါ့နောက်ပိုင်းတော့ဒါအိန္ဒိဒီတီလင်္ကာနဲ့အိန္ဒိယမှာ1019ဝင်းကျင်လောက်ကာလမှာဒီဘိက္ခုနီသာသနာတော်တော်လေးဟိုအင်အားချိနေသွားတယ်ပေါ့ဒါလေဒီဒေတာကာလမှာရှိတဲ့ဒီတမေယိုပြဿနာတွေဒီဟိန္ဒူပြဿနာတွေဒီလိုကိစ္စတွေနဲ့ပတ်သက်ပြီးဖြစ်လာတာပေါ့အဲ့နောက်ပိုင်းကျတော့မှသာဒါဘိက္ခုနီသာသနာမရှိတော့ဘူးဆိုတော့အယူအဆမျိုးတို့ကတတ်မှတ်ပြီးတော့ဘိက္ခုနီသာသနာကိုဆက်မလုပ်တော့ဘူးပေါ့အဲ့ကာလမှာပဲဒါထိုင်းမှာဆိုရင်ဒါမေချီလို့ခေါ်တဲ့ဒီတီလာရှင်ဆန်နဲ့ဒီအမျိုးသမီးတွေကိုဒီဘယ်လိုပြောရမလဲသူတော်စင်ပုံစံမျိုးလုပ်ပေးတဲ့အယူအဆပေါ့နော်မြန်မာနိုင်ငံမှာတီလာရှင်သဘောဖြစ်လာသလိုလုပ်ပေးတဲ့ဟာမျိုးရှိလာတယ်ပေါ့တော့အဲ့အနေနဲ့ကျွန်တော်တို့ကကြော်လိုက်တဲ့အခါမှာဘယ်လိုပဲပြောတာဆိုရင်ဒီလောက်ဆိုရှင်းပြီထင်ပါတယ်အဲ့တော့ဒီတရုတ်မှာကိုရီးယားမှာဒီဥပဇဝါဒဂိုင်းကနေအစားပြုတဲ့ဝင်းကြီးနဲ့ပဲထေရဝါဒဝင်းကြီးနဲ့ပဲရဟန်းခံခဲ့ကြတဲ့ဘိက္ခုနီသာသနာအဆက်မပြတ်ရှိနေခဲ့တယ်ဘယ်တော့မှမပြတ်စီသွားခဲ့ဘူးအဲတရုတ်မှာဒီကွန်မြူနစ်
ဒီအာဏာရလာတဲ့အခါ DP Communist Party အာဏာရလာတဲ့အခါနောက်ပိုင်းမှာဒါရည်ချင်းမှုတော်လှန်ရေးလိုကိစ္စတွေဖြစ်လာတဲ့အခါတရုတ်နိုင်ငံကနေဒီပုံကိုတွေကထွက်ပြေးကြတယ်ပေါ့အဲဒီတော့မှတခြားနိုင်ငံတွေကိုပြန်ရောက်လာကြတယ်ထိုင်ဝမ်ကိုရီးယားဟောင်ကောင်အဲဒီတီးလင်္ကာကိုလည်းတချို့တွေထွက်ပြေးလာကြတယ်တချို့ကတီးဘတ်ကျောင်းနီပေါ်ဒီလိုနေရာတွေပြေးကြရဲပေါ့အဲ့လိုပြင်းရနေမှာတဆင့်ဒါဒီလင်ကာကိုရောက်လာတဲ့တရုတ်ဘိက္ခုနီတချို့ ਨੇ သူတို့ချိတ်ဆက်ပြီးတော့ဒီတမိုင်းရောက်အောင်သူတို့ပြန်လဲတူဆွတ်ရှာဖွေဆွေးနွေးကြရဲဆွေးနွေးကြရင်းနဲ့မှဒီဒီလင်ကာမှာဘိက္ခုနီသာသနာဆိုတော့သူတို့ပြန်လဲပြီးတော့တရုတ်ဘိက္ခုနီတွေထိုင်ဝမ်ဘိက္ခုနီတွေဗီယက်နမ်ဘိက္ခုနီတွေဂျပန်ကိုရီးယားစတဲ့ဒေသတွေကဘိက္ခုနီတွေနဲ့ကိုကြီးနဲ့ဘိက္ခုနီသာသနာကိုတည်ဤလင်္ကာမှာပြန်လဲစတင်တယ်။အဲ့ကနေတည်ဤလင်္ကာအနေမှာတဆင့်ဒါ Thai, American, Australia, Canada, မြန်မာအထီးတို့လုပ်ပြီးဖို့စူးစမ်းကြရတယ်ပေါ့။မြန်မာမှာတော့ခုနမတ်သစ္ဆဝါဒီတို့ကထောင်ကျသွားတယ်။သူ့အရှိမတပါရှိသေးတယ်။ကုနာစာရီဆိုတာ။သူကတော့တကယ်တမ်းတော့ဒီမဟာစီစီယာတော်ရဲ့တပည့်ပေါ့လေ။သူ့အကြောင်းလဲလေ့လာကြည့်ရင်တော့တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်။သူဆိုရင်လည်းဒါဒီတိတိလင်္ကာရဲ့ဓမ္မဝိနည်းဗုဒ္ဓဝိဟာရဝိနည်းဂိုင်းရဲ့တည်ထောင်သူအရှင်ဝေပုံလပညာနန္ဒရဲ့ကြီးကျက်မှုအောက်ကနေဘိက္ခုနီအစိမ်းတန်းကို Judicial Ordination နဲ့ဘိက္ခုနီလုပ်ထားတာ။သူရဲ့ကမ္မထံပြဆရာတော်တွေဆိုလို့ပြောရင်လည်းဒါအရှင်ဥက္ကဋ္ဌတို့ရဲ့တပည့်ကျော်ဖြစ်တဲ့ဒီတရားဝါဒအုပ်စုမှာလည်းတော်တော်လေးကြော်ကြားနာမည်ကြီးတဲ့ပါလေအပြည့်ပြည့်ဆိုင်ရာအမေရိကန်သာသနာပြုကျော်မော်လို့ခေါ်ကြတဲ့အရှင်တီထီလာလို့ပုဂ္ဂိုလ်ကြီးဒီနိုင်ငံကတရားဝါဒတက္ကသိုလ်ရဲ့နာမည်ကျော်အရှင်တီလာနန္ဒလို့ပုဂ္ဂိုလ်ကြီးမဟာစီဆရာတော်တို့ပဏိတယာမရွှေတောင်ကုန်းဆရာတော်တို့ဒီလိုဆရာတော်တွေရဲ့ကမ္မထံတပည့်အနေနီးတဲ့ကမ္မထံတပည့်ဖြစ်ခဲ့တယ်သူမှသူဟာဘိက္ခုနီသာသနာပြုမယ်ဘိက္ခုနီသာသနာရဲ့ဝင်မယ်လို့သူကြိုးစားတဲ့အခါမှာအရှိဆရာတော်ကတားမြစ်တယ်ပေါ့တားမြစ်တာမှလည်းသူ့ကိုဝင်းကြီးကတားမြစ်တာမဟုတ်ဘဲနဲ့ဘယ်လိုတားမြစ်ခဲ့လဲဆိုတော့ဒီအရှင်အာဒိသဝန္တာရဲ့ဥပမာကိုသူပြဆိုပြီးတော့ပဲတားမြစ်ခဲ့တယ်အကယ်တော့သူကမသစ္စာဝါဒီရဲ့ဟိုမရှိမနှောင်းဘူးလောက်ဝတ်တာပေါ့မသူကတော့ကံကောင်းထောက်မဆောင်နဲ့ပြန်လာကြမလို့ခဲ့ဘူးမသစ္စာဝါဒီကတော့ပြန်လာခဲ့ရတယ်ဘာလို့ပြန်လာလဲဆိုတော့အဖေနေမကောင်းလို့အဲ့ချိန်မှာပဲဒီမိဘကိုစိတ်ဝင်လို့ပြန်လာတဲ့တာမီကိုဖမ်းတယ်ထောင်ချတယ်သူ့ရဲ့အဖေလည်းစုံတယ်သူလည်းထောင်ချရတယ်ပဲဒီဘိက္ခုနီကုနာစာရီကတော့ကံကောင်းတယ်လို့ပြောမှာပေါ့သူမှဒီလိုဆရာတော်အကောင်းဒီအင်အားရှိရလို့ပြောရမယ်အခုဆိုရင်ဒါဒီအရှင်ကုနာစာရီဒီဘိက္ခုနီကုနာစာရီဟာအမေရိကန်မှာចောင်းတိုင်ဆရာတော်ចောင်းတိုင်ဘိက္ခုနီပေါ့နော်ចောင်းတိုင်ဘိက္ခုနီဖြစ်နေပြီသူတို့မှာဘိက္ခုကိုပိုင်ဘိက္ခုနီចောင်းရှိတယ်သူတို့ကနေတဆင့်တည်ကြီးလင်ကတခြားသောဒီအနောက်တိုင်းနိုင်ငံတွေရဲ့ဘိက္ခုနီသာသနာကိုဆက်လက်ပြန်ပေါ်အောင်လုပ်ပေးနေတယ်တလောကတော့သူထိုင်းကိုပြန်လာပြီးတော့ထိုင်းကနေသူတို့ရှိတဲ့ဒီထိုင်းဘိက္ခုနီရင်းနဲ့ချိတ်ဆက်ပြီးတော့သူလှုပ်ဆောင်တာတွေရှိတယ်။အပြည်ပြည်ဆိုင်ရာဗုဒ္ဓဘာသာအမျိုးသမီးများကွန်ကရက်မှာလည်းသူစောင်းပါးတွေသူဖတ်ပြတာတွေရှိဘူးတယ်။ဒီသူ့ရဲ့အခုចောင်းတိုင်းနာမည်ကဒါအာလောကဝိဟာရလို့ခေါ်တဲ့ဘိက္ခုနီចောင်းတိုင်းခုလည်းရှိတာမြန်မာနိုင်ငံမှာဆိုရင်ဒီတီးလင်ကထေရဝါဒမူနဲ့ပဲဘိက္ခုနီသာသနာကိုကျင့်သုံးနေတဲ့ဘိက္ခုနီတွေရှိနေပြီတချို့ကျွန်တော်မြင်မှုသလောက်ထဲမှာဆိုမက်ဆူစင်တီဆိုတဲ့အမျိုးသမီးဘိက္ခုနီမြန်မာပါပဲသူလည်းဘိက္ခုနီအနေနဲ့ခံယူထားတယ်လို့ကျွန်တော်ကြားသိရတယ်တည်ထားမိတယ်ပြောမယ်ဆိုလို့ရှိရင်ဒီဘိက္ခုနီသာသနာလို့ကျွန်တော်တို့ပြောနေတဲ့ကိစ္စအကုန်လုံးကဒါအနောက်တိုင်းမျိုးမှုလည်းမပါဘူးဘယ်သဘောတရား logic မှာမပါဘူးတကယ်တော့ဒီဟာရဲ့သဘောတရားဘယ်ကနေစလဲလွန်ခဲ့တဲ့2500မှာရှိခဲ့ဘူးတယ်လို့လူတွေယုံကြည်တဲ့ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်တရားရဲ့
ဝင်းကြီးလမ်းကြောင်းတိုင်းသွားတယ်ဗုဒ္ဓကိုယ်တိုင်ခင်မှာကိုကဘေခုနီတာသနာရှိခဲ့တယ်မြို့သားအမျိုးသမီးဒန်တူဒန်တူလို့မဟုတ်ပါဘူးတကယ်လည်းဘုရင်လင်းပြောရင်တော့ဒါပေမဲ့လည်းဒန်တူအစဉ်နီးပါးရှိတဲ့ဖြစ်တည်မှုတစ်ခုအနေနဲ့သတ်မှတ်ပေးခဲ့တာပေါ့အဲ့သတ်မှတ်ပေးမှုကိုပြန်လည်ဖော်ဆောင်တဲ့ဒီဌာနီဒေတာမှာရှိတဲ့ယဉ်ကျေးမှုဘာသာတရားရဲ့အနှက်ရှိုင်းဆုံးဒေတာမှာရှိနေတဲ့ struggle တစ်ခုပဲဒီလိုကိစ္စတွေကိုစတင်ဖော်ထုတ်ခဲ့တဲ့ဒီအရှင်အာဒိသဝန္တတို့ရှင်ဥက္ကဋ္ဌတို့ဒီလိုပုံကိုယ်တွေကသူတို့တာဝန်သူတို့ခြေခဲ့တယ်သူတို့တာဝန်ခြေမှုကြောင့်လဲဒီဘက်ခေအထူးသေတနာစာရန်ဒီမှာသူတို့ကိုကားရတယ်သူတို့ကိုပြန်ပြီးတော့ထောက်ပြရတယ်သူတို့လည်းမှားခဲ့တာတွေရှိတယ်သူတို့လည်းအကုန်လုံးအလုံးစုံသိရလို့မဟုတ်ဘူးအဲဒီတော့ကြောင့်တချို့ကိစ္စတွေမှာသူတို့မှားခဲ့တဲ့အမှားတွေလည်းရှိတယ်ဒါတွေကိုလည်းဒီဘက်ခေအထူးသေတနာစာရန်ဒီမှာသူတို့ကိုမှားပြန်ပြေးတာတွေရှိတယ်အဲ့မဲ့သူတို့ရဲ့ပြောသွားရခဲ့တဲ့သူတို့ထောက်ပြခဲ့တဲ့ဟာတော်တော်များအမှန်နေတယ်ပေါ့ဒီနေ့ဒီတော်လိုင်းရေးဆိုတဲ့ခေတ်စာကြီးရှိနေတဲ့ကာလမှာကျွန်တော်တို့ကနိုင်ငံတော်နဲ့ပတ်သက်တဲ့တော်လိုင်းကြီးတစ်ခုလည်းသွားနေတာမဟုတ်ဘူးလေဒီ noise ကိုကျွန်တော်တို့ break လုပ်နေတယ်စစချင်းဖြစ်ကာစားဒီမှာဆိုလို့ရှိရင်ဒီအမျိုးသမီးထမိန်ကြီးကောက်ပေါ်ဝတ်တာတွေရှိတယ်ဒါဆိုရင်ဒါတကယ်ပြင်ဖုံးကန်ဆိုတဲ့ nose ကိုဖြတ်စည်းကြတယ်ပေါ့ဒီလိုဖြတ်စည်းတာဒါအပေါ်ရင်ပဲရှိပါသေးတယ်တကယ်တော့ဒီဖုံးကန်ဆိုတဲ့ဟာတကယ်တော့ဘာသာတရားနဲ့တော့မဆိုင်ပါဘူးရှင်ချင်းမှုတည်တန့်လောက်ပါပဲဒါပေမဲ့ဖုံးကြီးတော်တော်များကလည်းဒီဘေခုနီသာသနာလိုကိစ္စမျိုးကိုမပြောကြဘူးကျွန်တော်နာမည်နဲ့တက်ပြောလို့လည်းမကောင်းလို့သာမပြောတာပါအခုလက်ရှိဒီ NUG NUCC အုပ်စုနဲ့တော်တော်လေးနှီးဆက်ပြီးတော့ပွဲတိုင်းကြော်ပြောဟောနေတဲ့ဆရာတော်တွေရှိတယ်ဒီဆရာတော်တွေဒီကိစ္စတွေကိုတည်ရက်နဲ့မပြောတာလားဘာကြောင့်မပြောတာလဲသူတို့ကိုယ်တိုင်ဟာမဟာဖိုးဝါဒီမြို့သမီးမုံတီသူစစ်တပ်နဲ့သဘောထားတိတ်မကွာတဲ့အန်ယူဂျီဘတ်တော်သားတည်တံ့ပဲလားလုံမြောက်မှုရဲ့စစ်မှန်တဲ့မိတ်ဆွေမဟုတ်ဘူးလားပေါ့ဒီမင်းကုန်းနေကျွန်တော်တို့မေးဖို့လိုတယ်ဒီဖုန်းကြီးတွေဘာလို့ဒီအတန်းနေဒီချိတ်ဆရင်မပြောတာလဲပေါ့သူတို့နဲ့ဘာမှမဆိုင်ဘူးလို့တော့ပြောလို့ရတဲ့နိုင်ငံရေးကိစ္စတွေပါတီနိုင်ငံရေးတွေဓမ္မအာဓမ္မဆိုတဲ့ကိစ္စကိုအတင်းဆွဲယူပြီးတော့ပြောဆိုတာတွေရှိနေတာပဲဒီကိစ္စတော့တို့မပြောဘူးပေါ့ဂျန်နာအပါတိုက်ကတို့အတွက်ဓမ္မမြင်ဖြစ်နေလားပေါ့ဒါကြီးကအာတမလို့မမြင်လို့တို့မပြောတာလားပေါ့စဉ်းစားကြည့်ရအောင်လေအဲ့တော့ပြင်ကျွန်တော်ဒီနေ့ဒီ podcast ကဒီလောက်ပါပဲကျွန်တော်လည်းအားတဲ့အချိန်လေးအဆင်ပြေတဲ့အချိန်လေးပြောရတာအဲ့တော့ပြောချင်တာတော့ရှင်းတယ်ခင်ဗျားတို့ကျွန်တော်တို့တိတ်မပြောကြတဲ့မပြောဖြစ်ကြတဲ့ဂျန်နာအပါတိုက်တခုမြန်မာမှာရှိနေတယ်သူတို့ဖြင့်ကိုကိုကိုဗုဒ္ဓလို့ခံယူတဲ့ပုံကိုယ်တွေဒီကိစ္စကိုခင်ဗျားတို့ပို့ပြောတင်တယ်အဲ့လိုမှမဟုတ်ရင်ခင်ဗျားတို့ gender liberation တို့ feminism တို့တကယ်မယုံကြည်လို့ပေါ့ရှင်းနေတဲ့ကိစ္စပဲနောက်တစ်ချက်ကဖုံးကြီးတွေပေါ့သူတို့ဖြင့်ဒီ NUG NUCC အုပ်စုနဲ့နှီးဆက်တဲ့ဒီရွှေဝါရောင်ပြင်းဒီလူတန်ကကွန်ရက်လို့အုပ်စုရဖုန်ကြီးတွေဒီကိစ္စကဘူးဝင်လင်းပြောရင်ခင်ဗျားတို့စောက်လို့ပြသည်လားခင်ဗျားတို့စောက်လို့ခင်ဗျားတို့မလုပ်လို့ကျွန်တော်တို့ဝင်ပြောရတယ်အဲ့တော့ဒီကိစ္စလေးကိုခင်ဗျားတို့ပြန်ပြောစေချင်တယ်ပြောကြည့်စေချင်တယ်ခင်ဗျားတို့ view ကခင်ဗျားတို့ကြောင့်ရတာမဟုတ်ပေမဲ့ຫນွေဦးဒေါ်လိုင်းရေးဆိုတဲ့ narrative အနောက်မှာပြည်သူဟာထောက်ခံကြပါတယ်အဲ့တော့ဒီကိစ္စလေးကိုခင်ဗျားတို့သာပြောမယ်ဆိုရင်ပြည်သူဟာစိတ်ဝင်စားမှုတက်လာလိမ့်မယ်ဒီလောက်ပါပဲ